IMDb ရှင်ဟက်ကမ်နေပြီကြိုဆိုလိုက်ပါတယ်ခု celebrity ရှင်လုတ်ခြင်းနဲ့အကြောင်းအရာလေးကတော့ဒီပေးထားတဲ့ link list ကြီးက circular ဖြစ်မဖြစ်စစ်ခိုင်းတဲ့ function လေးပဲဖြစ်ပါတယ်အဲ့တော့ကြောဒီမှာဆိုလို့ရှင်ကြည့်အောင်မိကူကဘယ်လိုလာနိုင်လဲဆိုလို့ရှင် yes whether link is the circular the link is ka circular ဖြစ်မဖြစ်ပေါ့နော် if circular return to circular ဖြစ်တယ်ဆိုလို့ရှင် true လို့ return ပြန်ပေးပါတယ်ဒါမှမဟုတ် circular မဖြစ်ဘူးဆိုရင်တော့ဒီ if not ပေါ့နော် circular မဖြစ်ဘူးဆိုရင်တော့ return false ပေါ့ false လို့ကျွန်တော်တို့ပြန်ပေးပါလို့ဟာမေးတာဖြစ်ပါအဲ့တော့ကြောင့် circular ဖြစ်မဖြစ်ဘယ်လိုသိလဲဆိုတော့ဘယ်လိုဟာမျိုးကို link list က circular လို့ခေါ်လဲဆိုလို့ရှင်ဥပမာပြဒီမှာဆိုလို့ရှင်ဒီ note 6ခုရှိရပေါ့နော် link list ထဲမှာ note 6ခုရှိရဆိုပါစို့ကျွန်တော်တို့ note တစ်ခုချင်းစီမှာအရင်တော့ရှင်းပြခဲ့တဲ့ time to the niche ဆိုတဲ့ဟာရှိပါတယ် niche ကဒီ note ကဒီရဲ့ niche ထဲမှာသူသူနဲ့သူ link လေးချိတ်ဆက်နေရပေါ့နော်အဲ့လိုချိတ်ဆက်နေတဲ့ခါမှာဒီနောက်ဆုံး note ကပေါ့နော်ဒီနောက်ဆုံး note ကသူ့မှာကသူကဘလို့ဖြစ်နေလဲဆိုတော့သူကပုံမှန်တိုင်းဆိုလို့ရှိရင်သူကနားကို point ထားမှာဖြစ်ပါတယ်အဲ့လို nail ကို point ထားမှုပဲねဒီနောက်ဆုံး note ကပြန်ပြီးတော့ရှေ့ရ note ကိုပြန်ပြီးတော့ point ထားတယ်သူက link list ထဲမှာဒီပြန်ပြီးတော့ပေါ့လीနောက်ဆုံး note ရဲ့ niche ထဲမှာဒီရှေ့ရသွားခဲ့ပြီးတဲ့ဒီ link တစ်ခုဒီ note တစ်ခုကဝင်နေမယ်ဆိုလို့ရှိရင်ဒါကိုသူကဒီလိုအနေထားမျိုးဆိုရင်သူက circular လို့သတ်မှတ်ထားဖြစ်ပါတယ်အဲ့တော့ကြာဒီ link list ထဲမှာသူ့မယ်ဆိုရင်ပုံမှန်တိုင်းနားနဲ့မဆုံးပဲねအဲ့ကောင်ပြန်ပြီးတော့ရှေ့ရတစ်ခုပြန်ပြီးတော့ point ထားတယ်ဥပမာဒီ note ကိုပဲ point ထားဒီဖြစ်စေဒါမှမဟုတ်ဒီ note ကိုပဲ point ထားစေဖြစ်ဒါမှမဟုတ်ဒီကိုပဲ point ထားဒီဖြစ်စေတစ်ခုခုပြန်လဲပြီးတော့ဒီကိုပဲ point ထားဖြစ်စေတစ်ခုခုပြန်လဲပြီးတော့ point ပေးထားတယ်ဆိုလို့ရှိရင်ဒီ link list ကိုသူက circular လို့ခေါ်ပါတယ်အဲ့တော့ကြာဒီဒါကဒီလိုမျိုးပါမှာပါပေါ့နော်ဒါမျိုးဖြစ်မဖြစ်သူကစစ်ပေးပါတကယ်လို့ link list က circular ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ true လို့ return ပြန်ပေးပါတကယ်လို့မဟုတ်ခဲ့ဆိုလို့ရှင်ဒီ false လို့ return ပြန်ပေးပါလို့ရေးခိုင်းတာဖြစ်ပါတယ်အဲ့တော့ကြာဒီမှာဆိုရင်ကြည့်အောင်ဘယ်လိုဟာမျိုးဒါမျိုးဘယ်လိုစစ်လို့ရလဲပေါ့နော်ကျွန်တော်တို့လည်းစဉ်းစားရအောင်ဘယ်လိုအနေထားမျိုးမှာဆိုရင်သူက circular လို့ခေါ်တာလဲဆိုလို့သူဆိုပြီးကျွန်တော်တို့ဒီကုတ်ရေးတဲ့အခါမှာစဉ်းစားရအောင်မှာဖြစ်ပါတယ်အဲ့တော့ကြာဒီမှာလည်းသူ့ရဲ့ condition လေးရှိပါသူ့ရဲ့ဒီတက်မှတ်ထားတဲ့ term လေးရှိပါတယ်ဒီ note တစ်ခုတည်းကပေါ့နော်ဒီ note ကဒီ circular ဖြစ်မဖြစ်သိနိုင်ဖို့ဆိုလို့ရှိရင်သူကဘလို့ဆိုရင် circular ဖြစ်တယ်လို့ဒီကျွန်တော်တို့ရဲ့ဒီ condition မှာယူဆထားတယ်ဆိုလို့ရှိရင်ဒီကျွန်တော်တို့သွားတဲ့ pointer လေးอ่ะပေါ့เนาะဒီ slow နဲ့ fast နဲ့ပေါ့เนาะကျွန်တော်ထောက်ပြီးသွားတယ်မှာအရင်ကြိုးတွေတော့ကျွန်တော်တို့နေ pointer လေးထောက်ပြီးသွားပါတယ်အဲ့လိုသွားတဲ့အခါမှာဒီ slow နဲ့ဒီ fast ကပေါ့เนาะဒီ note တစ်ခု behind you ထောက်မိတယ်ဆိုလို့ရှိရင်အဲ့ဒီ link list က circular ဖြစ်တယ်လို့ကျွန်တော်တို့နေယူဆလို့ရပါတယ်အဲ့လိုမျိုးဖြစ်သွားရဆိုလို့ရှိရင် तू อ่ะဒါကိုကျွန်တော်တို့နေဒီ circular ဖြစ်တယ်ဆိုတဲ့အကြောင်း true လို့ return ပြန်ပြီးလဲလို့ရပါတယ်ဒါဆိုလို့ရှိရင်ဥပမာလေးနဲ့ကြည့်အောင်ဒီ pointer လေးထောက်လိုက်တဲ့ခါမှာပို့ပြီးတော့ရှင်းတော့ပါလိမ့်မယ်အဲ့တော့ပထမဆုံးထုံးစံတိုင်းမှာကျွန်တော်တို့အနေနဲ့ဒီကောင်ကကျွန်တော်တို့ starting point က slower first ကို very well နှလုံးယူရမယ်အရင်ဒီကျွန်တော်တို့ဒီအရင် function တွေအရင် tutorial မှာကျွန်တော်ရေးခဲ့တယ်ပေါ့နော်ဒီ link list ကဒီ link list က mid point ချတဲ့အခါမှာကျွန်တော်တို့ဒီ slow နဲ့ first ကိုတုံးခဲ့တဲ့ဟာလေးကိုရှင်းပြထားပါတယ်မကြည့်ရသေးဘူးဆိုလို့ရှိရင်တော့ကြည့်လို့ရပါတယ်အဲ့တော့သူတို့ရဲ့ starting point ကထုံးစံတိုင်းမှာကျွန်တော်နှစ်ခုလုံးအတူတူစမယ်ဒီကနေစလဲဆိုလို့ရှိရင်ဒီကနေစလိုက်မယ်စလိုက်တဲ့ခါကျတော့ထုံးစံတိုင်းပဲသူတို့က starting point first နဲ့ slow နဲ့ first ကသူ့ရဲ့ပုံမှန်တိုင်းပဲသူကတခါဒီတခါခုံလို့ချင်းသူက index ဒီပေါ့နော်ဒီ count ကိုနှစ်ခုတိုးပေးရမယ်ပေါ့နော် slow ကတော့ထုံးစံတိုင်းပဲတစ်ခုပဲတိုးပေးမယ်ပေါ့ okay ဒါဆိုလို့ချင်းပထမဆုံး condition ကိုကြည့်အောင်ဒီ first ကနောက်မှ next note နှစ်ခုရှိလာကြည့်အောင် 1 2ရှိပါတယ်ရှိတဲ့တူကနှစ်ခုလုံးသူ့အနေနဲ့ခုံသူကသွားမယ်ပေါ့နော်သူ့အနေနဲ့ခုံလိုက်ပြီပြီးလို့ချင်းထုံးစံတိုင်းပဲ slow ကကြတူကဒီတစ်ခုတည်းကိုပဲသူကသွားမှာဖြစ်ပါတယ်အဲ့တော့သူ့ကြ1 minute တိုးပေးရမှာဖြစ်ပါတယ်အဲ့သွားပြီဆိုလို့ချင်းကျွန်တော်တို့နေကြည့်လိုက်အောင်ဒီကောင်က first ကရောက်သွားပြီနောက်တဲ့ဒီ link link နေတဲ့မှာနှစ်ခုရှိတယ်လဲကျွန်တော်ထပ်စစ်လိုက်တယ်ရှိပါသေးရဲ့ရှိတဲ့တူကျွန်တော်တို့ရဲ့ first ကိုထပ်ပြီးတော့နှစ်ခုထပ်ခုံပေးမယ်ပေါ့နော် 1 2 3ဆိုဒီ first ကဒီရောက်သွားမယ် slow ကထုံးစံတိုင်းမတူကဒီတစ်ခုပဲသွားမှာဖြစ်တဲ့အတွက်ဒီ slow ကတစ်ခုပဲဒီကိုထပ်သွားတယ်ဒီရောက်သွားပြီပေါ့နော်အဲ့တော့ကြာတော့ first မှာဆက်ကြည့်မယ် first ပါ next note နှစ်ခုရှိတယ်လဲကျွန်တော်တို့ပြန်ကြည့်တဲ့အခါကျတော့ဒီမှာ next note ရှိလားတစ်ခုရှိတယ်ဒီဟာရဲ့နောက်က next note ကလည်းဒီဟာဖြစ်တဲ့အတွက်နောက်ထပ် next note ကနှစ်ခုရှိနေပြန်ရောရှိနေတဲ့အခါကျကျွန်တော်တို့ဘာပြန်လုပ်မလဲဆိုလို့ချင်းသူ့နောက်ထပ်နှစ်ခုထပ်ခုံမယ်ပေါ့နော်ခုံတဲ့အခါကျဘေးရောက်သွားမှာသူတစ်ခုပြီးရင်သူကနောက် point ထားတဲ့အကောင်ပေါ့နော်ဒီဟာတစ်ခုပေါ့အဲ့ဒါဆိုလို့ချင်းဒီကိုပြန်ပြီးတော့ first ကပြန်ရောက်သွားတာဖြစ်ပါတယ်အဲ့တော့ first ကပြန်ရောက်သွားတယ်ပြီးလို့ရှိရင်ဒီကောင်တိုးပါတဲ့ခါကျသူ့ဒီမှာကျွန်တော်တို့တွေနဲ့ဒီကိုတိုးလိုက်တယ်ဒါဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုလို့ရှိရင် first score slow roll ကဒီ note တစ်ခုထဲမှာအတူတူဒီ point လုံးမိရတာဖြစ်သွားပြီမနော်ဒီလိုအခြေအနေမျိုးဆိုသူကဘာလို့ခေါ်လဲဆိုလို့ရှိရင်သူ့ဒီ circular လို့ခေါ်ပါတယ်ဒါကြောင့်မလို့ခါကျဒီအခြေအနေပါဆိုကျွန်တော်တို့နေနဲ့ဒီ
ဒီ condition ကဒီလိုမျိုးရသွားပြီဆိုကျွန်တော်အနေနဲ့ဒီဟာက circular ဖြစ်တယ်ဆိုကြောင့် return ပြန်ပြလိုက်လို့ကျင်ဒီဟာကပြီးသွားမှာဖြစ်ပါတယ်။ဒါသူလိုချင်တဲ့အတိုင်းဒါအဲ့ဒီလိုဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့နားလည်ထားမှာကဒီနောက်ဆုံးနှုတ်ကပေါ့နော်ရှေ့ကိုပြန်ပြီး point ပေးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ first and slow ဆိုတဲ့ variable လေးနှလုံးလေးရှာပြီးတော့ကျွန်တော်တို့အနေနဲ့ဒီဟိုဒီ link list က circular ဖြစ်မဖြစ်ကျွန်တော်တို့အနေနဲ့ပြန်ပြီးလို့ရတယ်ပေါ့နော်အဲ့တော့ကြာဒါလေးကိုကျွန်တော်တို့လည်းကုတ်ရေးပြီးကြည့်လိုက်အောင်ကုတ်ကလည်းအရင်ကျွန်တော်တို့အနေနဲ့ဒီ get mid point ကိုရှာတဲ့ကုတ်နဲ့ 90% similar ဖြစ်ပါတယ်logic လေးပဲနည်းနည်းလေးပဲဒီလိုနှစ်ခုတူသွားတဲ့ခါမှာ return to လေးပြန်ပြီးလဲရတာပဲအပူဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ခါကြောက်ကြည့်ကြည့်အောင်ကျွန်တော်လေးနဲ့ကြည့်ကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ဟာကိုကျွန်တော်ရေးကြည့်အောင်ထုံးစံတိုင်းမယ်သူကဒီဟာပေါ့နော်ဒီဟာကြီးနှစ်ဟိုဒီ link list ကတော့ထုံးစံတိုင်းမယ်ကျွန်တော်ဒီကနေ pass လုပ်မယ် link list ပေါ့နော် circular ဖြစ်မဖြစ်ပေါ့နော်ချက် circular ပေါ့နော် circular ဖြစ်မဖြစ်ဒီကျွန်တော် create လုပ်ထားတဲ့ link list ကြီးကိုကျွန်တော်တို့ဒီကနေ pass လုပ်လိုက်ပြီလေဒီကနေ pass လုပ်လိုက်ပြီလေ link list ကဒီထဲကိုဝင်သွားမှာပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကြည့်အောင်ထုံးစံတိုင်းမယ်အရင်ဟာနဲ့အတူတူပဲဖြစ်တဲ့လေကျွန်တော် copy ယူလိုက်တယ်ပေါ့နော်ဟာဆိုကြပါဦးကျွန်တော်ဒီတိ copy ယူလို့ရတယ်ပေါ့ okay အဲ့တော့ခါကြတော့ကျွန်တော် copy ယူလိုက်တယ်ယူလိုက်တဲ့ခါကျထုံးစံတိုင်းမဲ့ slow rate ကိုဒီ link list .get first ကိုထည့်လိုက်တယ်ဘာလို့လဲဆိုတော့ initially အစားဆုံးမတူတူနှစ်ခုကဒီကို point မှာပဲဖြစ်တယ်အဲ့တော့ point မှာဖြစ်တဲ့အတွက် get first ယူလိုက်တယ် get first ယူလိုက်တယ် slow နဲ့ first နဲ့ရပြီအဲ့တော့ခါကျ first dot next ရှိလား first dot next dot next ရှိလားကျွန်တော်ကြည့်လိုက်တယ်အဲဒီကဟိုနှစ်ခုလုံးကဒီမှာပေါ့နော်ဒီမှာဆိုလို့ရှိရင်အဲနှစ်ခုလုံးကဒီမှာ point လောက်ထားမယ် initially မှာဆိုရင်အဲ့တော့ခါကျဒီမှာဆိုကြည့်အောင်first ka first donation ရှိလား first donation ရှိလားရှိရဆိုလို့ချင်းကျွန်တော်နေနဲ့ဒီ return ပြတ်မယ်ပေါ့နော်ဒါလေးကတော့ပြန်ရှင်းပြပေးရအဲ့တော့ကြာ slow တဲ့မှာ slow dot next ပေါ့နော်ဘာလို့လဲဆိုကျွန်တော်တို့နေ slow ကတိုးဖို့လိုတယ် slow dot next ကဒီကောင်ဖြစ်တဲ့အတွက် slow dot next လောက်တယ်ပြီးရင် slow dot next ဆိုလို့ချင်းသူကဒါမျိုးလေးဖြစ်သွားမှာပေါ့ slow dot next ပေါ့နော် first ကတော့သူကတော့ first dot next dot next ဆိုဒီ point တော့ပေါ့အာဒါအခြေအနေမျိုးဖြစ်ပါတယ်အဲ့တော့ကြာဒီထဲမှာဆိုလို့ချင်းဒါမျိုးလေးကျွန်တော်နေရတော့ပါပြီပေါ့နော်တကယ်လို့များသူထဲမှာတကယ်လို့ဟိုဘာမှမရှိဘူးပေါ့နော်ဆိုလိုတဲ့ DP ကသူရဲ့ဒီ initially မှာရေကသူကဘာမှမပါဘူးဒီတခါဥပမာ index က md ဖြစ်နေရပဲဖြစ်ဒါပေမဲ့ first dot next မရှိရပဲဖြစ် first dot next dot next မရှိရပဲဖြစ်ဆိုတော့ကျွန်တော်တို့ဒီကောင် circular ဒီဟိုမှာဖြစ်နေတဲ့ return force ကို auto ကျွန်တော်တို့နေဒီ pn fen fen sc force နော် auto ပြန်ပြီးထားမှာပေါ့နော်ဒါတော့ return force ပေါ့တကယ်လို့များဒီထဲကိုဝင်သွားတယ်တကယ်လို့သူတို့ကတနေရာမှာပြန်တွေ့တယ်ပေါ့နော်သူတို့ကဒီ toy toy နဲ့ဒီ point လေးမှာသူတို့နေတယ်ဒီလိုမျိုးပြန်ဆောင်သွားတယ်ဆိုရင်ဒါ circular ဖြစ်တယ်လို့ကျွန်တော်တို့နေပြရမှာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုလုံးကတနည်းအောင် point သွားပြီဆိုလို့ချင်း circular ဖြစ်တယ်လို့ပြောပြောပါတယ်အဲ့တော့ကြာအဲ့ condition နဲ့အဆင်ပြေဖို့ဆိုကျွန်တော်ဘာကြည့်လို့ရလဲဆိုလို့ချင်း if ပေါ့နော်ဒီ slow equal first ပေါ့နော် fsd first အဲ့တော့ဒီ slow တဲ့ကိုထည့်ထားတဲ့ node key first တဲ့ကိုထည့်ထားတဲ့ node key ကအတူတူတစ်ခုထဲမှာကြာနေဆိုလို့ချင်းကျွန်တော်ဆွေးနွေးခဲ့တယ်လို့ပဲဒီကောင်ဟာ circular ဖြစ်တယ်ပေါ့နော် circular ဖြစ်တယ်ဆိုတော့ကျွန်တော်ဘာလို့ပြေးလိုက်မလဲ return to လေးပြန်ပြလိုက်ဒါဆိုလို့ချင်းဒီ function လေးကကျွန်တော်တို့နေမှန်သွားပြီပေါ့နော်ဒီ function လေးကဒီလောက်ပါပဲအဲ့တော့အရင်ယူရှင်းပါတယ် logic ဒီကတော့ဒီကနေအတူတူဖြစ်တယ်သို့တော့ညာလည်းဒီမှာကျတော့ true false ပဲကျွန်တော်တို့ပြန်ခိုင်းတာဖြစ်တဲ့အတွက်ဒီ circular ဖြစ်တယ်ဆိုရင် true circular မဖြစ်ဘူးဆိုရင် false ပေါ့နော်ဒီရှင်းနေမှာဖြစ်တယ်ဆိုတော့သူက while loop မကုန်ဖြစ်ထက်ထက်ပတ်နေမှာဖြစ်ပါတယ်အဲ့တော့ခါကျဒီနေရာမှာတော့ဒီ slow နဲ့ဒီ first ကတကယ်လို့လား link list က circular ဖြစ်တယ်ဆိုလို့ရှိရင်သူ့အနေနဲ့ဘာဖြစ်မလဲဆိုလို့ရှိရင်ဒီ circular ဖြစ်တယ်ဆိုလို့ရှိရင် true လို့ return ပြန်ပေးမှာဖြစ်ပါတယ်အဲ့တော့ခါကျဒီဟာလေးကိုကျွန်တော်တို့ဒီနေ့ run ကြည့်အောင် run ဖို့ဆိုလို့ရှိရင်ကျွန်တော်ဒါလေးအရင်ဆုံးထားဖို့ကျွန်တော်ပိတ်ထားမယ်ပေါ့နော်အဲ့တော့ခါကျကြည့်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒါမျိုး create လုပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ထဲမှာမရှိလဲလဲဆိုလို့ရှိရင် link လေးထဲမှာ hey ရှိရ ha ရှိရ no ရှိရ hi ရှိရကြာထပ်ပြီးထဲလိုက်နော် ABC ရယ် CDC ရယ်ပေါ့နောက်ဆုံးတော့အဲ့တော့ဒါလေးကို run လိုက်တယ်ဆိုလို့ချင်းဒါမျိုးလေးထွက်လာမှာဖြစ်ပါတယ်ဘယ်လိုလဲဆိုတော့ဒါမျိုးလေးရပါလိမ့်မယ်ရတဲ့ခါကျတော့ CD AB high no hash hey ဆိုတဲ့ဒီ link list ကိုရပါလိမ့်မယ်အဲ့တော့ဒီ link list ကကျွန်တော်တို့အနေနဲ့ circular ဖြစ်မဖြစ်ကိုကျွန်တော်တို့လည်းဗာဘေး method ကိုခေါ်ပြီးစစ်လို့ရလဲဆိုလို့ချင်း check circular ဆိုတဲ့ method ကိုစစ်လို့ရပါအဲ့တော့ခါကျတော့ဒီမှာဆိုရင်ကျွန်တော် check circular လို့ခေါ်လိုက်မယ်ခေါ်လိုက်တဲ့အခါမှာဒီကောင်တော့ 8 ဖြစ်သွားပြီပေါ့နော် circular လို့ကျွန်တော်ခေါ်လိုက်မယ် is the link list is a circular ပေါ့နော် answer is a yes or no ဒီကပြန်ပြီးမှာပေါ့အဲ့တော့ကကြတော့ဒီကတော့ဒီ link list ကတော့ကျွန်တော်ဒီမှာရခဲ့တဲ့ link list ပါအဲ့ link list ကိုကျွန်တော်တို့နေလုပ်ချင်တယ်ဆိုလို့ချင်းဒီ circular ဆိုပြီး pass လုပ်ပြီးအဲ့ဆိုလို့ချင်းဒီ function လို့သူတွားခေါ်ပါလိမ့်မယ်ခေါ်တဲ့အခါမှာဆိုလို့ချင်းသူထဲမှာသူလိုရတဲ့ပုံစံလေးကိုသူဘာသာသူအလုပ်လုပ်သွားပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီကလေးကို run ကြည့်အောင်ဒီ link list က circular ဖြစ်မဖြစ်ကျွန်တော်တို့ return ပြန်ပေးလာပါတော့အဲ့တော့ကြည့်အောင်ဟို link list is link list error ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ပြန်ကြည့်အောင် link list ကကျွန်တော်ပေးထားတဲ့ဟာနဲ့မတူပါနဲ့ link list အဲ့တော့ခါကြတော့ link list နော်ဒီ link list okay ပြန်
စမ်းကြည့်မယ်သူကပြောထားလဲဆိုရင် linear is not linear is not defined โอเคကျွန်တော်ဒီ ठी ပါရာမီတာမှားလာဖြစ်နိုင်တယ်โอเคအဲ့တော့ကျတော့ဒီမှာစမှန်တော့ပါပြီအဲ့တော့ဒီဒီ linear is circular ပေါ့နော် is linear is circular လို့ပြောလိုက်တယ် answer is false သူက circular မဖြစ်ဘူးပေါ့နော်ဘာလို့လဲဆိုလို့ချင်းကျွန်တော်တို့ကဒီဟာလေးက linear list တဲ့ကိုကျွန်တော်တို့ထည့်ခဲ့ရပြီးရှိပါသေးတယ်အဲ့တော့ကြာထည့်ခဲ့ကြဒါတွေကကျွန်တော်တို့နေ linear ထဲမှာပါခြင်းတဲ့ဟာတွေပရမောဆုံးထည့်ခြင်းတဲ့ဟာပရမောဆုံးနေရပရမောဆုံးနေရကျွန်တော်တို့ replace လုပ်လို့တော့ကျွန်တော်တို့ထည့်ထားတဲ့အတွက်ဒီ6ခုတော့ဝင်နေတယ်ဒါပေမဲ့ဒီ linear list ကြီး circular မဖြစ်ဘူးပေါ့နော်အဲ့ကျွန်တော်တို့ကဒီ circular မဖြစ်ဘဲနဲ့ return ပြန်ပေးတာဖြစ်ပါတယ်အဲ့တော့ခါကြတော့ तू ကကျွန်တော်ပြောခဲ့လို့ပဲ linear list က circular ဖြစ်ဖို့ဆိုလို့ချင်းကျွန်တော်နောက်ဆုံးကနားဖြစ်နေတဲ့ကောင်ဒီကနေ့ pointer တစ်ခုဒီ sheet ကိုပြန်ပြီး point ပေးရမှာဖြစ်ပါတယ်ဒီ pointer တစ်ခု sheet ကိုပြန်ပြီး point ပေးရဒါပေမဲ့လာတဲ့ဒီ linear list ကို circular လို့ခေါ်ပါတယ်ဒါဆိုလို့ချင်းကျွန်တော်တို့ဘာလုပ်ပြရမလဲဆိုလို့ချင်း circular ဖြစ်တဲ့ linear ကိုရဖို့ဆိုကျွန်တော်တို့နေဒီ circular ဖြစ်တဲ့ function လေးတခုကျွန်တော်တို့ရေးပေးဖို့လိုအပ်ပါတယ်အဲ့တော့ခါကျဒီမှာဆိုလို့ချင်းကျွန်တော်တို့နေနေဆိုကြပါစို့ဒီမှာဆိုလို့ချင်းအာ1 0 1 2 3 4 5ပေါ့နော် index 5ခုနဲ့ဒီတကယ်ရှိတဲ့ node ကတော့6ခုရှိရပေါ့ linked list အဲ့ဆိုလို့ချင်းဆိုကြပါစို့ကျွန်တော်အနေနဲ့ဒီနောက်ဆုံး header မှာကျွန်တော် linked list ကဒီ0 1ပေါ့နော်ဒီ1လေးကိုကျွန်တော်ပြန်ထည့်လိုက်မယ် circular ဖြစ်သွားပေါ့နော်အဲ့လိုဆိုလို့ချင်းကျွန်တော်တို့နေဒီဟာက circular ဖြစ်ပြန်ပေးလာပြန်ပေးပြီးလာကျွန်တော်တို့ function အမှန်တိုင်းအလုပ်လုပ်လားမလုပ်လားကျွန်တော်တို့နေစမ်းကြည့်လို့ရပါတယ်အဲ့တော့ပထမဆုံးဒီဟာကတတိုင်း normal တိုင်းထည့်လိုက်တာဖြစ်တဲ့ဒီဟာက circular ဖြစ်နေမှာမဟုတ်လို့အဲ့တော့ခါကျဒီဟာကို circular ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်ဆုံးဟိနားရဲ့နားရဲ့ niche ထဲမှာကျွန်တော်တို့ဥပမာပြဒီ AB လေးကိုကျွန်တော်တို့ဒီ AB ရဲ့ AB လေးကိုထည့်လိုက်မယ်ပေါ့ဒါဆိုလို့ချင်းဒီ linear က circular ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုလို့ချင်းကျွန်တော် circular ဖြစ်မဲ့ function တစ်ခုကိုဒီမှာရေးပြဖို့လိုပါတယ်အဲ့တော့ခါကျဒီမှာဆိုကြည့်အောင်ကျွန်တော်ဒီမှာ circular ဖြစ်မဲ့ဖြစ်ပေါ့နော် okay ဒီမှာဆိုလို့ချင်း circular ဖြစ်ဖြစ်ရေးပြမဲ့ function လေးကိုဟိုကျွန်တော်ရေးပြရမှာဖြစ်ပါတယ်အဲ့တော့create circular ပေါ့နော်ကျွန်တော်အဲ့လိုပေးလိုက်တယ်ပေးလိုက်ပြီးတော့သူကကျွန်တော်တို့ကဘီကောင်ထည့်ကျင်တာလေပေါ့နော်ဥပမာပြဆွမ်းတော့ကျွန်တော်ပြောခဲ့တယ် AB ဆိုတဲ့ဟာလေးကိုထည့်ကျင်တယ် AB ဆိုထည့်ကျင်လဲဆိုတော့ AB ကဘီမှာရှိနေလဲဆိုလို့ချင်း index 1မှာရှိနေပေါ့နော်ဒီကောင်ပုံမှန်တိုင်းဆိုရင်ဒီကောင်0 0 1 0 1 2 3 4ဒီကောင်ကျတော့5ပေါ့နော် index ကအဲ့လိုရှိနေမှာဘာလို့လဲဆိုတော့ကျွန်တော်တို့ဒီကောင်ကိုဒီ list နဲ့ပြန်ကြည့်လိုက်မယ်ဆိုလို့ချင်းဒါမျိုးမြင်ရမှာဖြစ်ပါတယ်0 1 2 3 4 5 6ပေါ့နော်အဲ့ဒါဒီဟာကိုအမှန်တိုင်းမြင်ဖို့ဆိုလို့ချင်းဒါလေးကိုကြည့်လိုက်လို့ရပါတယ်ဒါမျိုးလေးထွက်လာမှာဖြစ် CDAB high no hash အဲ့တော့ကျွန်တော် hash niche တဲ့ကိုကျွန်တော်ဘာထည့်မှာလဲဆိုလို့ချင်းဒီ AB ဆိုတဲ့ဟာလေးထည့်မှာဖြစ်ပါတယ် sorry AB ဆိုတဲ့ဟာလေးထည့်မှာ AB ကဘယ်မှာရှိရလဲဆိုရင် index က1မှာရှိရဖြစ်ပါတယ်အဲ့တော့ကျတော့ကျွန်တော်တို့နေဒီဟာလေးကို create လုပ်တဲ့အခါမှာကျွန်တော်တို့နေဘေးကောင်ဘဒူအောင်ဘဒူနောက်မှာထည့်မယ်ဘဒူ niche ထဲမှာဘယ်ဟာကိုထည့်မယ်ဆိုကျွန်တော်တို့နေတက်မှာပြဖို့လိုပါဒါကြောင့်ကျွန်တော်တို့နေ parameter လေးလိုပါတယ်အဲ့တော့ index ဆိုတဲ့ parameter လေးကျွန်တော် pass လုပ်ပြီးလိုက်မယ်ပေါ့နော်အဲ့တော့ထုံးစံအတိုင်းပဲကျွန်တော်တို့ကဒီ hey here niche တဲ့ကိုကျွန်တော်တို့နေထည့်မှာဖြစ်ပါတယ်အဲ့တော့ခါကျ hey ကဒီ link မှာနောက်ဆုံးအရာမှာနောက်ဆုံးမှာရှိနေတာဖြစ်ပါတယ်အဲ့တော့နောက်ဆုံးမှာရှိနေတဲ့အတွက်ကျွန်တော်တို့နေအရင်ဆုံးဘာရအောင်ယူရမလဲဆိုတော့ hey ကိုကျွန်တော်တို့နေရအောင်ယူရပါမယ် hey ကိုရအောင်ယူဖို့ဆိုကျွန်တော်တို့ဘာလုပ်မလဲဆိုကြပါစို့ let last note ပေါ့နော်ကျွန်တော် last note လို့ပေးလိုက်မယ် last note လို့ပေးလိုက်မယ် last note ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ link လေးကြီးထဲမှာ function ကျွန်တော်အရင်ရေးပြီးတာချပြီးတာအဲ့တော့ဘာလဲဆိုလို့ရှိရင် function က get get last ဖြစ်ပါလိမ့်မယ်အဲ့တော့ get first ကြီးရဲ့ get last ကြီးရဲ့ကျွန်တော်တို့ get first ကိုလိုချင်တော့ get first ကိုယူတော့နေဘူးအနေထားမှာဆိုရင် guest list ကိုကျွန်တော်လိုချင်တာဖြစ်ပါတယ်အဲ့တော့ခကြတော့ guest list ကိုကျွန်တော်ယူသုံးမယ်ပေါ့နော်အဲ့တော့ဒီဘက်ကိုပြန်သွားအောင်အဲ့တော့ this stock guest list this stock guest list ဆိုလို့ရှိရင်ကျွန်တော်လည်းနောက်ဆုံးဟာကျွန်တော်လည်းရပြီဖြစ်ပါတယ်အဲ့တော့ခကြတော့ထုံးစံတိုင်းပဲဒီဟာကြီးကကျွန်တော်တို့ဒီ link လေးကြီးကဒီ mp ဖြစ်နေလားဖြစ်နေလားပေါ့တကယ် guest list ရှိမှာရှိလားကြည့်ဖို့တော့ဆိုကျွန်တော်ဘာလုပ်မလဲဆိုရင် last note ရှိလားကျွန်တော်ရင်ဆက်လိုက်မယ်last note ရှိရဆိုလို့ရှိရင် let's know ရှိလားပေါ့နော်ရှိရင်ကျွန်တော်တို့ ਨੇ assess လုပ်သွားမယ်အဲဆိုလို့ရှိရင်တကယ်လို့ကျွန်တော်လိုချင်တာဒီ hey let's know ရဲ့ next day ကိုကျွန်တော်တို့ ਨੇ ဒီဒီဟာလေးထည့်มาဖြစ်ပါအဲ့တော့ခါကျသူ့ကိုအဆင်ပြေဖို့ဆိုရင်လွယ်ပါတယ် let's know တော့ကျွန်တော်အရင်လေးခဏခဏရေးနေကြပါ next next step ဘာထည့်လိုက်မလဲထည့်လိုက်မယ်ဆိုလို့ရှိရင်ဒီ index ပေါ့နော်ဒီဟာရဲ့ index ကိုထည့်มาအဲ့တော့ဒီဟာရဲ့ index ကိုရဖို့ဆိုလို့ရှိရင်ဒီဒီဟာ index ကိုရရတယ်ဒီကောင်လေးကိုကျွန်တော်တို့ ਨੇ ထည့်နိုင်မှာဖြစ်အဲ့တော့ခါကျွန်တော်တို့မှလည်း function ကြီးရရှိပြီးသားပါရှိပြီးသား function ပဲကျွန်တော်တို့ ਨੇ ဘာလို့သွားလဲဆိုလို့ရှိရင်ဒီထက်ခါပဲကျွန်တော်တို့ ਨੇ ဒီသုံးသွားပါเนาะအဲ့တော့ခါကျတော့သူ့သုံးသွားသုံးသွားဆိုလို့ရှိရင်ဘာသုံးသွားလဲဆိုလို့ရှိရင် this dot ဘေးကမလို့ကျွန်တော်လည်း get x ဆိုတဲ့ function လေးရှိပါတယ်အဲ့ sorry get x ပေါ့เนาะ x ဆိုတဲ့ function လေးရှိပါတယ်အဲ့မှာကျွန်တော်တို့လိုချင်တဲ့ index လေးကျွန်တော်ထည့်ပေးလိုက်မယ်ထည့်ပေးလိုက်တဲ့ခါမှာဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ index တာ
ဒီရက် value လေးရပါမယ်အဲ့ value လေးရဘယ်ထဲဝင်သွားမလဲဆိုလို့ရှင်ဒီထဲဝင်သွားမယ်အဲ့တော့ get fn ကျန်ကျွန်တော်တို့အထက်မှာရေးခဲ့ပြီးတော့ရှိပါတယ်ဒီမှာလဲဆိုလို့ရှင်ဒီမှာ get s ဆိုတဲ့ function လေးရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ link လေးထက်မှာရေးထားခဲ့တဲ့ဒီ function တွေခဏခဏပြန်ခေါ်သုံးပြီးကျွန်တော်တို့ဒါမျိုးလေးလုပ်လဲလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုလို့ရှင်သူ့ရဲ့ဒီဟိုရသွားပြီပေါ့နော်ဒီ circular function ကိုရသွားပြီပေါ့နော် circular function ကိုရသွားပြီဆိုလို့ရှင်ကျွန်တော်တို့ ਨੇ ဘာလုပ်လို့ရလဲဆိုလို့ရှင်ဒီဒီအားလေးကျွန်တော် return ပြန်ပေးခြင်းနဲ့ဆိုနဲ့ထုတ်ခြင်းနဲ့ဆိုတော့ return ပြန်လို့ရဆိုကြပါဆို less note ပေါ့နော် less note လို့ကျွန်တော်လည်းပြန်ပေးလို့ရပါတယ်အဲ့လိုမှဒီဒီဟာကတကယ်လို့ဒီ warm up ပေါ့နော်ဒီက mp ပညာဖြစ်နေဆိုလို့ချင်း coupon code return fnc force လို့ကျွန်တော်တို့ ਨੇ ပြန်ပေးခဲ့လို့ရပါတယ်ဒါဆိုလို့ချင်းကျွန်တော်တို့ ਨੇ ဒီ circular create လုပ်တဲ့ link လေးကို circular create လုပ်တဲ့ function လေးရပါတယ်အဲ့တော့ခါကျတော့သူ့ circular ဟိုဖြစ်သွားလားဖြစ်မသွားလားဆိုလို့ရှိရင်ကျွန်တော်တို့အောက်မှာစမ်းကြည့်လို့ရပါတယ်စမ်းကြည့်အောင်ဘယ်လိုစမ်းမလဲဆိုရင်ကျွန်တော်မှာဒီမှာ copy တက်လေးရှိပါဆိုကြပါဆိုဒီ circular လို့လောက်ခိုင်းလိုက်မယ်ပေါ့နော်ဒါဆိုလို့ချင်းဒီ function ခေါ်လိုက်ပြီဆိုလို့ရှိရင်သူကဘာလုပ်လိုက်မလဲဆိုလို့ရှိရင်ဒီသူ့ရဲ့ function ရသူကသူ့ရဲ့သဘောတရားရသူကဒီ link လေးကို circular ဟာဒီနောက်ဆုံး next step မှာသူ့ရဲ့ဝင်လာတဲ့ index ပေါ်မူတည်ပြီးတော့သူကအနေနဲ့ထည့်ပြလိုက်လို့ရှိရင်ဒီ link list က circular ဖြစ်သွားမှာဖြစ်ပါတယ်အဲ့ဆိုလို့ချင်းကျွန်တော်တို့လည်းအောက်ကရိုက်ထုတ်လိုက်တဲ့ခါမှာလည်း circular က yes or no true ဖြစ်မှာဖြစ်ကျွန်တော်တို့လည်းပြန်ပြီးတော့ပြန်စစ်ပြီးမှာပေါ့နော်အဲ့တော့ဒီ function တစ်ခုလုံးကျွန်တော်တစ်ခါလေးပဲတွဲခေါ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရေးထားတဲ့ function တစ်ခုကအလုပ်လုပ်မလားမလုပ်လားဒါကြည့်လို့ရတယ်ပေါ့အဲ့တော့ခါကျဒီမှာဆိုကြည့်အောင်ကျွန်တော်တို့ခုဆိုရင် run ဖို့ပဲကျွန်တော်လေအဲ့တော့ run ကြည့်လိုက်မယ် run ကြည့်လိုက်တဲ့ခါကျတော့ yeah အဲ့တော့ဒီမှာဆိုကြည့်အောင်ဆိုရဆိုလို့ရှိရင်ကျွန်တော်တို့ circular ကိုမခေါ်လို့ချင်းသူက link list က circular မဖြစ်ဘူးပေါ့နော်အခုတော့ခါကျ circular ကိုအရင်ခေါ်လိုက်တယ်ဖြစ်ကောင်းလဲဒီ index 1 layer ဒီထဲဝင်သွားပြီအတူပါတူဒီ link list ကို circular လောက်ပြလိုက်တယ်ပေါ့အဲ့ဆိုလို့ရှိရင်ဒီမှာဆိုရင်ကြည့်အောင်ကျွန်တော်တို့ ਨੇ ဒီ login ရဲ့ reset time is link list is circular ဆို answer is 2ဖြစ်ပါတယ်ယင်းနေတော့ကျွန်တော်တို့အဲ့ဒီ circular function လေးကို create လုပ်ပြီးတော့create လုပ်ပြီးတော့မရေးခင်တော့ဒီဟာလေးကဒီ link list က answer က false ဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာကျွန်တော်တို့ link list answer က2ရသွားပါဒါတော့ဒူလိုဂျင်နဲ့အရာလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ function ရဲ့နှစ်ခုရှိရဲ့ပထမဆုံးဒီ link list ကို check circular ပေါ့နော် link list က circular ဖြစ်မဖြစ်ပဲလိုဂျင်နဲ့ဆိုလို့ရှိရင်ဒါလေးပဲရေးပြလိုက်လို့ရပါတယ်မဖြစ်ဘူးဆိုတော့သူက false ဖြစ်တယ်ဆိုလို့ရှိရင် true ဖြစ်လာပါမယ်အဲ့တော့ကျွန်တော်တို့ true ဖြစ်လို့ send up ဖို့ဆိုရင်ကျွန်တော်တို့နောက်တစ်ပါးလေးတည်းဆိုရင်ဒီ link list ထဲမှာ circular function လေးကျွန်တော်ဒီ create circular function လေးထည့်ပြီးရေးပြလိုက်ပါတယ်ပြီးတော့ပြန်စမ်းကြည့်လိုက်တဲ့အခါမှာ true တယ်ကျွန်တော်တို့ true ဆိုတော့အရာလေးရပါတယ်ဒါတော့ဒီ link list ကို circular function ဖြစ်မဖြစ်စစ်တဲ့အရာလေးပဲဖြစ်ပါတယ်အဲ့တော့အရင်လွယ်ပါတယ်အရင်လုပ်ခဲ့တဲ့ function တွေမှာတကယ်ကြီးညက်ခဲ့မယ်ဆိုရင်တော့ဒီ circular function လေးကတော့အရင်လွယ်ပြီးတော့ဒီ logic ကလည်း similar ဖြစ်ပါတယ်ဒါလေးကလည်းမကြခဏဒီ major တဲ့အထဲမှာခေါ်ပါတယ်ဒါလေးရမယ်ဆိုလို့ရှင်လည်းcode တွေအရင်သုံးဝင်နိုင်မှာဒါကြောင့်မို့ဒီ application have နေနဲ့ခု change လုပ်ပြီးခြင်းနဲ့ဒီ link list က circular ဖြစ်ဖြစ်ဖြစ်ဆိုတော့အကြောင်းလေးကတော့ဒီလောက်မျှပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်